လာမယ့်သတင်းပတ်တွေအတွင်းကိုဗစ် -19 ရောဂါကူးစက်ပြန့်နှံ့မှုတွေဟာနိုင်ငံတွင်းမှာတိုးလာမယ့်အခြေအနေတွေရှိပေမဲ့ဒီရောဂါကိုထိန်းချုပ်နိုင်မယ်လို့ယုံကြည်ကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်။နိုဝင်ဘာလ23ရက်နေ့ညပိုင်းကကိုဗစ် -19 အခြေအနေနဲ့ပတ်သက်ပြီးပြည်သူကိုအစဉ်အခံတင်ပြတဲ့ရုပ်သံမေးခွန်းမှာဒေါက်ဆန်းစုကြည်ကပြောဆိုခဲ့တာပါ။ပြည်သူတွေအနေနဲ့လည်းစီးကန်းတွေကိုလိုက်နာပြီးတက်နိုင်သမျှအပြစ်မထွက်ဖို့ဒေါက်ဆန်းစုကြည်ကတိုက်တွန်းထားပါတယ်။အရင်ပါကဆိုလို့ရှိရင်နည်းနည်းကိုဗစ် -19 ရောဂါဖြစ်တဲ့ပြည်သူတွေနဲ့များလာတယ်ပေါ့နော်ဒါကတော့ကျမတို့ခမန်းထားတဲ့အတိုင်းပါပဲဒီတစ်ပတ်နှစ်ပတ်လည်းဒီလိုပဲရှိနေမယ်လို့ထင်ပါတယ်ဒါပေမဲ့ကျမတို့ထင်ထားနိုင်မယ်လို့ယုံကြည်ပါတယ်အဲဒါကြောင့်မလို့ဆက်လက်ပြီးတော့စီမစ်စစ်ကန်နေလိုက်နာပါကျမရဲ့ဝန်ကြီးဌာနကတော့ထပ်တလဲလဲပြောပါတယ် mask တွေနဲ့ face shield တွေကိုတတ်နိုင်များတတ်ပါအပြင်မထွက်ဖက်နေနိုင်နေပါပေါ့နော်သူဖြစ်နောက်တစ်ပတ်နှစ်ပတ်အတွင်းမှာဒါပြင်နိုင်ငံရဲ့စီးပွားရေးကိုဆက်ပြီးထိခိုက်မှုမရှိစေဖို့အတွက်ရောဂါဖြစ်ပေါ်တာကိုထိန်းချုပ်နိုင်တာနဲ့အကန့်အသတ်ချက်ကိုဖြေလျှော့ပေးသွားဖို့ကိုစူးစမ်းနေတယ်လို့ဒေါ်ဆန်းစုကြည်ကဆက်ပြောပါတယ်။ကျမတို့လည်းဖြေလျှော့ပေးဖို့လည်းအများကြီးကိုစူးစမ်းနေပါတယ်။ဒီတော့အခြေအနေတွေနည်းနည်းထိန်းလို့ရတာနဲ့မှပြန်ပြီးဖြေလျှော့ပေးချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒါပြည်သူလူထုရဲ့စိတ်ဖြည့်ဆည်းမှုတွေတက်တာအောင်လို့နောက်ကျမတို့စီးပွားရေးလည်းပြန်ပြီးလေပတ်အောင်လို့အရင်ပတ်ကကျမပြောထားတဲ့အတိုင်းပဲပေါ့နော်။စီးပွားရေးအခုရေတို့အတွင်းမှာလည်းပတ်ဖို့ရောရေရှိကျမတို့ရဲ့ဖွံ့ဖြိုးရေးစီမံကိန်းနဲ့ကိုက်ညီဖို့ဒီပြည်သူကိုပညာပေးတဲ့စီးပွားရေးအစီအစဉ်တွေပြည်သူတွေအနေနဲ့ပါဝင်ပြီးတော့လုပ်နိုင်မယ်စီးပွားရေးလုပ်ငန်းလေးတွေပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာတွေကိုဒီပတ်ဆက်ပြီးတော့ညွှန်ပြတန်ကြားမှာတင်ပါမယ်အစိုးရအနေနဲ့ COVID-19 ရောဂါအကြောင်းကိုပြည်သူတွေပုံမှန်သိရှိနိုင်ဖို့အတွက်ဆောင်ရွက်နေပြီးရောဂါအကြောင်းသိမှသာကာကွယ်ရေးကိုထိရောက်မှုရှိစေမှာဖြစ်တယ်လို့လည်းဒေါ်ဆန်းစုကြည်ကသူ့ရဲ့အစင်ခံတင်ပြတဲ့ရုပ်သံမေးခွန်းမှာပြောဆိုခဲ့ပါတယ်။လက်ရှိမြန်မာနိုင်ငံမှာနှိမ့်စဉ်လူနာသစ်ဥယျာဉ်အား1200ဝန်းကျင်ခန့်တိုးနေပြီးတည်ဆုံးသူလည်းနှိမ့်စဉ်20ကျော်ရှိနေပါတယ်။နိုဝင်ဘာလ23ရက်နေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေအရမြန်မာနိုင်ငံမှာ COVID-19 အတည်ပြုလူနာ 8505 ဦးရှိနေပြီးတည်ဆုံးသူဥယျာဉ်ပေါင်းဟာလည်း1865ဦးရှိနေပါတယ်။ဆေးရုံကဆင်းခွင့်ရသူပေါင်းဟာ6000နီးပါးရှိနေတာကြောင့် COVID-19 လူနာ2000ကျော်ဟာလက်ရှိမှာဆေးရုံတက်ကုသမှုကိုခံယူနေရဆဲဖြစ်ပါတယ်ခင်ဗျာ။